你娃在七楼啊？你啊，我下来，我还会碰上来的。然后，exercise 楼上来哈，他妈，exercise 完啊，别睡嘛啦，你路的我楼都拉大路的我，上我皮干那个，啊，哎呦，if 嘛，那个 if 都没有你们楼啊。Oh my god, only I will be 75, no? 75. Jolo 75 Jolo Jin, best one, no? My Jolo Jin fee, best fee, no? Okay. No? If exercise one. greater than equal no yeah. Okay. To my best oh, salary increase ka equal if me like that logic test ka f3 are greater than or equal f3 be le ya ni g3 be le ya no best be ba face be ma da mae a lo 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 shin ja raw me and ဆိုတော့ဟိုတခုထပ်သုံးနေမှာအခုဒါထားလိုက်ပေါ့ဟိုဒါရေနောက်မှာပြောမယ် f3 greater than equal to 75ဆိုလို့ရှိရင်ဒီကောင်က salary salary အဲ့တော့ဘာနဲ့ဘာနဲ့မျှောင်းလဲ salary ကို 0.03 နဲ့မျှောင်းအဲ salary ကိုညီအဲ့ကြလို့ရှိရင် h1 ပေးလိုက်ရတာပဲเนาะဟာ h1 မှာ 3% လို့ပြောတာတွေ့လားဟုတ်အော်ဒါပဲညီမလို့ရမလဲဆိုတော့ဟိုတော့လောက်ပါ fix တော့လောက်ပါဟုတ် absolute reference ပြရအောင်ဒီကောင်အဲ့ဒါ true ကလေ false ကတော့ဒီတိုင်းပဲ dash လေးကိုပဲပေးတာဟုတ်ပြီညီဒီကောင်ကဒီကောင်ကဒီရှင်ဟာ0.03နဲ့မြောက်လဲအတူတူပဲเนาะအတူတူပဲမြောက်မယ်အကယ်လို့ဘာမဖြစ်ဘူးဆိုလို့ရှင်တော့အကယ်လို့မအောင်ဆိုလို့ရှင်တော့0ပဲထားလိုက်เนาะ0ပဲပြီးထားလိုက်ဟာ total salary ရဲ့ညီဘယ်လိုလုပ်လိုက်လဲဟိုဟာနဲ့ salary နဲ့ salary increase နဲ့ကိုပေါင်းလိုက်။ Okay. နောက်အကောင့်နေအကောင့် total salary စုစုပေါင်းဘယ်လောက်လောက်ရဘယ်လောက်ရလဲ။အဲမတက်လည်းရတယ်။ဘာလို့လဲဆိုတော့အကောင့်နေကြီးဆက်လက်မှတ်လိုက်။296243 296243နော် Okay မှန်တယ်။